ကမ္ဘာစည်းကမ္ဘာဒီထွေစံသစ်မှုတွေဒီဇိုင်းဆန်ရမှုတွေအရေးသေးကောင်းမှုကိုအစရှိရတဲ့ Fossil and Nuclear ထပ်တော့ကြောင့်ပြားရည်မြို့ဝကြောင့်သောပြိဘောကရည်ဒီချိုးကန်းသောပစ္စည်းတွေအားဆိုရင်ကမ္ဘာနှက်ပြားမှာခိုင်မာစွာနဲ့ယက်တည်ရရှိပါရဲ့ရှင်။စပိန်မှာတစ်ခုနေအရေးသေးမြင့်တဲ့အခန်းအတွင်းအပြင်အလှဆင်ပစ္စည်းတွေထုတ်လုပ်ရောင်းချခဲ့တဲ့ Fossil and Nuclear ထပ်ပါဆိုရင်နှစ်ပေါင်း55နှစ်ကျော်အတွေ့အကြုံတွေနဲ့နိုင်ငံပေါင်း150ကျော်မှရှုံးပေါင်း950ကျော်နဲ့အောင်မြင်စွာနဲ့ဖွင့်လှစ်လည်ပတ်ရရှိပါရရှိ။ Innovation ရှင်အခုလိုမျိုးအတွေ့အကြုံကောင်းတွေနဲ့အရင်ချင်းပြေးဝရဲ့ professional ဝန်ထမ်းပေါင်း5000ကျော်လို့ရဲ့စူးစမ်းမှုတွေကြောင့်ကုမ္ပဏီရဲ့ message ဖြစ်စီရာဆိုရင်ကမ္ဘာအထက်မှာရှိတဲ့ customer တွေအားလုံးရဲ့ယုံကြည်စိတ်ချရမှုကိုခိုင်မာစွာရရှိထားတဲ့ worldwide message တစ်ခုလည်းဖြစ်ပါရဲ့။အခု